အားလုံးပဲမင်္ဂလာပါရှင်ဖူပိုင်ရှင်မကြိုဆိုပါရစေအခုလို stay home ကာလမှာညီမတို့အိမ်မှာရှိတဲ့ပစ္စည်းလေးတွေနဲ့ပဲလွယ်ကူကူလှုပ်ရှားလို့ရတဲ့စက်သားကင်လေးကိုလှုပ်ပြပေးသွားပါမယ်ဒီစက်သားကင်လေးကအိမ်မှာရှိတဲ့ပစ္စည်းတွေနဲ့ပဲအလွယ်တကူပြုလုပ်ထားတဲ့အတွက်ကြောင့်မို့လို့တချို့သူတွေနဲ့တော့ပြုလုပ်တဲ့ပုံစံချင်းကွဲလဲကောင်းကွဲလဲနိုင်ပါတယ်မတူတဲ့အမြင်လေးတွေရှိရင်လည်း comment မှာမျှဝေပေးခဲ့ပါအောင်နော်ညီမကဒီစက်သားကင်လေးကိုစော့ကိုအသားပေးပြီးတော့လှုပ်ထားတဲ့အတွက်ကြောင့်မို့လို့စက်သားကင်ရဲ့အရသာလေးကချွတ်ချွတ်မွေးမွေးလေးနဲ့အရန်ကိုမှစားလို့ကောင်းပါတယ်ပြီးတော့အဲ့ဒီစော့လေးနဲ့ပဲအသီးအနှံလေးတွေကိုတို့စားမယ်ဆိုရင်လည်းအရန်ကိုမှစားလို့ကောင်းပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and share လေးလုပ်ပေးပါရှင် YouTube မှာလည်း subscribe လုပ်ပေးပါအောင်နော်အဝင်ပစ္စည်းလေးတွေအနေနဲ့ကြက်ရင်မုံသားကိုအရေကုန်ဖယ်ပြီးတော့နှစ်ပွဲစာအတုံးလေးနဲ့တုံးလွှာရပါမယ်ပြီးတော့ဟင်းသီးဟင်းရွက်တွေကတော့မမိကြိုက်နေတဲ့ဟင်းသီးဟင်းရွက်တွေကိုအသုံးပြုလို့ရပါတယ်ဟင်းခတ်မွေးကြအနေနဲ့ပဲငပြားရီအနောက်စတီဇွန်တစုံအကြီးစတီဇွန်တစုံပြားရီစတီဇွန်တစုံနဲ့အရသာအနေနဲ့စားနဲ့ငါးသားမုတ်ကိုလက်ဖက်ရည်စွန်းတစုံခန့်စီထည့်ပါမယ်ပြီးတော့ဘာဘီကျူးဆော့တစုံထည့်ပါမယ်ဘာဘီကျူးဆော့အိမ်မှာအလွယ်တကူမရှိဘူးဆိုရင်တော့ညီမတို့ကြက်သွန်ဖြူနဲ့ဂျင်းကိုအရင်ညစ်ပြီးတော့ထည့်လို့ရပါတယ်အနက်လေးမွေးအောင်ပါပြီးတော့ငရုတ်ကောင်းမုတ်ကိုအနှဲငယ်အသုံးပြုပါမယ်မှန်ဦးဆုံးစက်သားတွေကိုအရသာဝင်အောင်အနှဲငယ်ထုပေးပြီးတော့ဓားလေးနဲ့မှုန်းပေးပါမယ်ဆော့ပြုလုပ်ဖို့အတွက်ခွက်လေးတစ်ခွက်ထဲကိုပဲငပြားရီအနောက်စတီဇွန်တစ်စုံပဲငပြားရီအကြီးစတီဇွန်တစ်စုံပြီးတော့ပြားရီစတီဇွန်တစ်စုံဘာဘီကျူးဆော့စတီဇွန်တစ်စုံနဲ့အရသာမုတ်နေနဲ့စားနဲ့ငါးသားမုတ်ကိုလက်ဖက်ရည်စွန်းတစ်စုံစီခန့်ထည့်ပေးပါမယ်တန်လွင်စီစတီဆွန်တစုံခန့်ထည့်ပါမယ်တန်လွင်စီအရွယ်တကူမရှိဘူးဆိုရင်လည်းမိမိကြိုက်တဲ့စီလေးအနည်းငယ်အသုံးပြုလို့ရပါတယ်ပြီးတော့ငရုတ်ကောင်းမုတ်ထည့်ပါမယ်နောက်ဆုံးမှာအားလုံးကိုနှံ့ဆက်သွားအောင်တိတိချာချာလေးမှွေပေးပါမယ်စော့လေးပြင်ဆင်ပြီးရနဲ့ညီမတို့ခုနလွှာရတဲ့အသားတွေကိုစော့ထဲမှာအရသာလေးဝင်အောင်တိတိချာချာလေးစိမ်ပေးပါမယ်ပြီးတော့မိနစ်30ခန့်နှက်ထားပေးပါမယ်အသီးအနှံလေးတွေကိုမမိကြိုက်နဲ့တက်တဲ့အရွယ်စားလေးအတိုင်းတုံးထားပေးပါမယ်အားလုံးအစင်းသင်းဖြစ်ပြီးဆိုတာနဲ့ဦးရဲကိုတန်လွင်စီတစုံခန့်ထည့်ပြီးတော့ညီမတို့အခုနဆော့ရည်ထဲမှာစိမ်ထားတဲ့ကြက်သားတုံးလေးကိုဆယ်ယူပြီးတော့กินပေးပါမယ်กินတဲ့အခါမှာအရေးကြီးတာတော့မီးအေးအေးလေးနဲ့3မိနစ်ချာတစ်ခါဟိုဘက်ဒီဘက်လှန်ပေးပါမယ်ပြီးတော့အခုနခွက်တဲ့ဆော့ရည်တွေနဲ့အပေါ်ဘက်မှာလိုက်တုပ်ပေးပါမယ်မတို့မိနစ်20ခန့်3မိနစ်ချာတစ်ခါတစ်ဖက်သားကိုလန်လိုက်ဆော့ရည်လေးတုံးလိုက်နောက်တစ်ဖက်ကိုလန်လိုက်နဲ့กินပေးပါမယ်ဟိုဘက်ဒီဘက်လန်ပေးပြီးတော့အယောင်လေးလာပြီးဆိုတာနဲ့ညီမကအတွင်းသားလေးကိုပို့ပြီးတော့နူးညံ့စေခြင်းတဲ့အတွက်ရေလေးနဲ့ငယ်ထည့်ပြီးကြံတဲ့ဆော်ရီပါလောင်းထည့်ပြီးတော့10မိနစ်ခန့်အဖုံးအုပ်ပြီးတော့တည်ပေးပါမယ်10မိနစ်ခန့်ကြာပြီးရဲ့နောက်မှာတော့အခုလိုဆော့အရေးပြစ်လေးနဲ့ရွှေအိုရောင်တန်းနေတဲ့ကြက်ကင်လေးရပါပြီညီမတို့အနှဲငယ်ဟိုဘက်ဒီဘက်လန်ပေးပြီးရနဲ့ညီမတို့အိုးပေါ်ချလို့ရပါပြီစက်ကင်နဲ့တွဲဖက်စားတောင်းဖို့အတွက်ညီမတို့ပူပွက်ဆူတဲ့ယူနီထဲမှာခုနလီးထားတဲ့အသီးနှံတွေကိုထည့်ပြီးတော့ပြုတ်ပေးပါမယ်အကြာကြီးပြုတ်စရာမလိုပါဘူးအစိမ်းရောင်လေးအရောင်လေးတန်းသွားပြီဆိုတာနဲ့ဆယ်ယူလို့ရပါပြီ
အခုနဆက်ယူထားတဲ့ဟင်းသီးဟင်းရွက်တွေကိုအိုးထဲမှာတန်လွင်စီအနှဲငယ်ထည့်ပြီးတော့ကြော်ပေးပါမယ်ခဏပဲကြော်ပေးရပါမယ်အရသာအတွက်စားနဲ့ငရုတ်ကောင်းမုံထည့်ပေးပါမယ်ညီမကအာလူးကိုပိုနူးစေခြင်းတဲ့အတွက်ကြောင့်မို့လို့စီလေးကိုအနှဲငယ်လေးပိုထည့်ပြီးတော့အပေါ်ကျော်လေးတင်းသွားတဲ့အထိကြော်ပေးပါမယ်အရသာကတော့ပုံမှန်တိုင်းပဲစားနဲ့ငရုတ်ကောင်းမုံထည့်ပေးပါမယ်အခုချိန်မှာတော့အနံ့ရတာနဲ့ပြည့်စုံတဲ့ကြက်သားကင်လေးကိုစော့ရည်လေးလောင်းထည့်ပြီးတော့သုံးဆောင်လို့ရပါပြီရှင်ဒီဗီဒီယိုလေးကိုဆုံးတဲ့ထိကြည့်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲရတာရှိတဲ့ဟင်းလျာများကိုဖန်တီးနိုင်ကြပါစေရှင်တတား